Tá vendo? É? Ele é tua, velho. O guardão não vereiro. Hey, no, no, no.
要不记得哎，你那那别第一个，咱们得总得开吧，对吧？
ိမ့်မသွားသူပေါ်မလားတော့သုံးတင်ပါအောင်သုံးတင်ပါအောင်ဟာဒီလူဟာဒီလူတောင်းပြန်ပြီလားတောင်းပြန်ပြီနော်ပြန်ပြီရောဒီမှာကျေးဇူးပဲတောင်းပြန်ပါပါဟုတ်ဘူးက2000လေးဒီမှာခေါ်ပါလေ2000လေးဟုတ်ခေါ်ပါဘာခေါ်ပါကောင်းဝင်2000လေးအင်းအဲ့ဒီဘာမှမပါလေလို့ခေါ်ပါမင်းဦးလေပဲဒီကမိကြအောင်
哦，啊，都没有过。我们一起学猫叫，一起喵喵喵。